ရင်တန်းသိမ့်မထားတဲ့တော့အရာများဆိုတဲ့အကောင်းစင်နဲ့ပြောပါမယ်ရင်တန်းသိမ့်မထားတဲ့အရာတွေထဲမှာဆိုရင်တော့အရေးကြီးဆုံးကတော့အညိုအတေးပဲအညိုအတေးတွေသူများကိုယ်ကိုဘယ်လိုပြောခဲ့တယ်သူများကိုယ်ဘယ်လိုလုပ်တယ်အရိယာမျိုးတွေကပြန်မတွေးတာအကောင်းဆုံးပဲပြန်တွေးရင်ပူလောင်တယ်နောက်ကိုဘဝရဲ့ဝမ်းနည်းစရာထိခိုက်စရာအရာတွေတာရကအနေနဲ့ပြန်ပြောတဲ့အချိန်မျိုးပဲကောင်းတာပြန်ပြန်ထားတွေးလို့မကောင်းရင်ထဲမှာသိမ့်ထားလို့လည်းမကောင်းသူကကောင်းကျိုးတစ်ခုမှမပေးဘူးအော်လူတယောက်ကိုအတိတ်တုန်းကကိုယ့်အပေါ်မှာမကောင်းတာမကောင်းတာပြောခဲ့လို့မကောင်းတာတွေလုပ်ခဲ့လို့စသဖြင့်အဲ့ဒီအရာတွေကိုမြတ်စွာဘုရားကအာမပေးဘူးဒီလိုအညိုအတေးပြန်ထားနေတာဒါတွေကိုမြတ်စွာဘုရားကပယ်ပြရတယ်လို့ပြောတယ်မကောင်းတဲ့အရာတွေပေါ့စိတ်ကိုမချမ်းသာစေသောအရာများဝမ်းနည်းစရာတွေ့ကြုံကြပြန်တော့လည်းဒီတိုင်းပဲဝမ်းနည်းစရာဆိုတာကတော့လူတိုင်းမှာကြုံကြတာဖြစ်ပေမဲ့အဲ့ဒီဝမ်းနည်းစရာပဲပြန်တွေးရင်လေလောလောဆယ်စိတ်ချမ်းသာမှုမပေးဘူးအဲ့တော့ဒါတွေကရင်ထဲမှာမထားတဲ့အဲ့လူတယောက်ကကိုယ်လက်ရှိအချိန်မှာကိုယ်တိုက်ခိုက်တယ်ပေါ့ဒီတိုက်ခိုက်တယ်ဆိုတော့စကားကပြောရတာကလည်းအများစုကဒီလိုအတိုက်အခိုက်တွေနဲ့ကြုံနေရတဲ့ခက်ကြီးလို့တောင်ပြောလို့ရအောင်အတိုက်ခိုက်များနေတာ哦အတော်များလာပြီဆိုတဲ့အခါကြလို့ရှိရင်ဒီအတိုက်ခိုက်ကိုစိတ်ဆင်းရဲမှုနဲ့ရင်ဆိုင်နေရမှာဆိုလို့စိတ်ထဲမှာထားပဲနဲ့မိထားလို့ရအောင်ကြိုးစားပြီးနေတာအကောင်ဆုံးပဲ။ဘာကြောင့်လဲဆိုတော့သူငါ့ကိုတိုက်ခိုက်တယ်သူငါ့ကိုမလိုလားတဲ့စသဖြင့်အဲ့လိုတွေးရတာလည်းကလည်းပူလောင်လေ။ပူလောင်နေဆိုတဲ့အခါကြတော့ကိုကသူနဲ့ထိတ်တိုက်ပြဿနာကြုံစေမဲ့ဖြစ်သွားစေမဲ့စကားမျိုးမပြောရင်ရန်တစ်ဖက်ငိမ့်တာပဲအကိုနဲ့ထိတ်တိုက်ကကိုလောလောဆယ်ကြုံလိုက်တာမျိုးဆိုလို့ရှိရင်လည်းဘလိုဟာမျိုးပဲဖြစ်ဖြစ်ကြာသွားတဲ့အရာပဲဖြစ်ဖြစ်လက်တလုံးဖြစ်သွားတဲ့အရာပဲဖြစ်ဖြစ်စိတ်ထဲကနေပြီးတော့တပည့်စည်းလဲထုတ်တလို့မျိုးချက်ချင်းထုတ်ထုတ်ပလိုက်နိုင်တာအကောင်ဆုံးပဲလေ့ကျင့်ယူရတယ်လေ့ကျင့်ယူရမှာပဲဒီစိတ်အရှုပ်တွေများတဲ့လောကအတိုက်အခိုက်တွေများတဲ့လောကပြဿနာတွေများတဲ့လောကဒီလိုကာလတွေထဲမှာနေနေရတာဆိုတော့အတတ်နိုင်ဆုံးအရှင်းဆုံးတာ ਨੇ ဥပိ္ပခနာနာပြုဘလို့လာပြောပြောရင်ထဲမှာမကြားလိုက်တယ်လို့နေဘလို့ပဲလာရေးရေးမမြင်လိုက်တယ်လို့ပဲနေကိုယ်နဲ့မပတ်သက်တဲ့လူတယောက်လိုပဲသဘောထားလိုက်ဘဝချမ်းတော်မတူတဲ့သူတယောက်လို့သာသဘောထားလိုက်ကိုဘဝတည်တာကိုအရေးကြီးတယ်နေစဉ်နဲ့အမြကိုရဲ့နေထိုင်မှုဟာကိုမိသားစုနဲ့ကိုပြည့်စုံနေတာလေးကိုမိသားစုနဲ့ကိုပဲပျော်နေရတာလေးကိုအတိုင်းဝန်လေးထဲမှာပဲအေးချမ်းမှုလေးရှိနေတာမျိုးဒါကြောင့်မလို့လေတရားသမားတွေဟာတရားနဲ့ပဲနေကြတော့လာအဲ့ဒီလူပြဿနာကြုံစီတဲ့နေရာတွေကိုရှောင်တော့တယ်ကြောင်တော့တယ်မစင်မကျင်ပြောတဲ့စကားတစ်လုံးကြောင့်လည်းစိတ်ဒုက္ခမရောက်ရအောင်မစင်မကျင်ပြုတ်မှုလိုက်တဲ့အပြုတ်မှုတစ်ခုကြောင့်လည်းစိတ်ဒုက္ခမရောက်ရအောင်ရှောင်နေလိုက်ကြတော့လူနဲ့ဝေးရရှောင်လေပေါ့လေအတတ်နိုင်ဆုံးရှောင်လိုက်အကောင်းဆုံးနေနေပေါ့တပါးရင်းနေပါမြတ်စွာဘုရားမှာကြတဲ့အတိုင်းပဲအဲ့တော့တူးတဲ့နေတဲ့တည်တံ့အေးကျင်တဲ့အချိန်မှာတည်တံ့အချိန်ယူပြီးတော့အေးအောင်နေတယ်ဒါပေမဲ့ဘဝရဲ့ခန္ဓာဝင်ကိုထမ်းနေရတဲ့ကိစ္စကလည်းပဲအဖြစ်မနေလောရတဲ့အလုပ်ကိုခုနစဉ်ထဲမှာမကောင်းတာတွေပါမှသိမ့်မထားပဲနဲ့ဘာဆိုပါမှသိမ့်မထားပဲနဲ့လွတ်လပ်တဲ့ငှက်တစ်ကောင်လိုမျိုးနေလို့ရအောင်ကြိုးစားပြီးတော့နေရမယ်မြတ်စွာဘုရားဟောတယ်အဲ့တော့ရအောင်နေရမယ်စိတ်ထဲမှာတစ်ခုခုစိတ်မကောင်းစရာတစ်ခုခုတွေးလိုက်ရင်အာမတွေးနဲ့တရှိအဝင်ချင်းလက်တွေ့လောကကိုပဲပြန်ပြီးအာယုံဆိုင်ကြည့်လိုက်ဘယ်မှာမသူရှိတာလဲအခုအလုပ်လုပ်ရမှာဘယ်အလုပ်ကိုလုပ်ရမှာလဲစသည်ဖြင့်လက်တွေ့အရာကိုအာယုံဆိုင်လိုက်အာမကိုအပေါ်မှာကောင်းကျိုးမပေးနိုင်သောအရာတွေကို
စိတ်ထဲမှာပွားမထားရဘူးရင်ထဲမှာတိတ်မထားရဘူးအမုန်းတွေလည်းတိတ်မထားနဲ့အာဃာတတွေလည်းတိတ်မထားနဲ့နောက်ဝမ်းနည်းစရာတွေလည်းတိတ်မထားနဲ့တိတ်မထားဘဲနဲ့နေနိုင်မှအေးချမ်းမှုဆိုတာကိုကြုံရမယ်ဆိုတာကိုတော့မယုံမရှိပါနဲ့အဲ့ဒါလေးကိုယုံလိုက်ပါတော့ခဏချင်းခဏချင်းကိုဖြတ်ပြီးတော့ထားနိုင်အောင်နေနိုင်ရင်အကောင်းဆုံးပဲအေးချမ်းတယ်အဲ့လိုအေးချမ်းတဲ့ပုံစံလေးနဲ့နေနိုင်ဖို့ဆိုရင်ရှေ့မှာကောင်းတဲ့အာယုံလေးတွေကိုပဲရင်ထဲမှာထားဖရာအာယုံထားတယ်စိတ်ညစ်လိုက်မြတ်စွာဘုရားသာတလိုက်ပေါ့ဖရာတပြီးတော့သာဖရာမျက်နှာတော်ကိုကြည်ပြီးဂုံတော်ပွားပြီးတော့သာအာပြန်ယူတရားကနေအာပြန်ယူနောက်ပဝင်းကျင်မှာကောင်းသောအရာတွေကိုသာကြည်ကောင်းသောအရာတွေကိုသာတွေးအဲ့လိုအားပြန်ယူအားဖြစ်စေမယ့်အရာတွေ ਨੇ ဆက်ပြီးတော့နေစဉ်ဘဝကိုအတိလိုချောဖြတ်အဆိုးအညစ်စိတ်ဒုက္ခရောက်စေတဲ့အရာတွေကိုမတွေးမကြံစည်ပဲနဲ့နေနိုင်အောင်စူးစမ်းပါအေးပါလိမ့်မယ်လို့ပြောချင်တယ်အဲ့တော့ကဘာသူကဘာသားအပေါင်းမိမိရဲ့လက်ရှိအနေအထားကိုသာအာရုံစိုက်ပြီးတော့ဒီလက်ရှိအနေအထားကိုပဲပျော်ရွှင်ရတဲ့အခိုက်အတန့်လေးဖြစ်အောင်အန္တရာယ်ကင်းတဲ့အခိုက်အတန့်လေးဖြစ်အောင်တတိထားဆင်ခြင်သွားကြမယ်ဆိုရင်အားလုံးအေးပါလိမ့်မယ်။ဘာသူကဘာသာပေါင်းအေးချမ်းကြပါစေ။